အားလုံးပဲမင်္ဂလာပါဒီနေ့ရဲ့စိတ်ဝင်စားဖွယ်ရှင်းလင်းတင်ပြချက်လေးနဲ့ကြိုဆိုပါရစေ။ကျမတို့ရဲ့ဘဝမှာအပြောင်းအလဲတွေကိုကင်တွယ်ဖြည့်ရှင်းဖို့နဲ့စိတ်ပိုင်းဆိုင်ရာစွမ်းရည်တွေကိုအပြည့်အဝအသုံးချနိုင်ဖို့ဆိုရင်ဘာတွေလိုအပ်မလဲ။ဒီနေ့မှာတော့အဲ့ဒီအတွက်တကယ်ကိုအသုံးဝင်တဲ့စွမ်းအားကြီးတဲ့ Neuro Linguistic Programming အတူကောက်အားဖြင့် NLP နည်းလမ်း10ခုကိုရေးတွက်သွားမှာဖြစ်ပါတယ်။စိတ်ပညာကိုစိတ်ဝင်စားသူတွေအတွက်တကယ်ကိုလက်တွေ့ကျပြီးလိုက်လုပ်ချင်စရာကောင်းတဲ့လမ်းညွှန်ချက်တွေဖြစ်လာမှာသိကြပါပဲ။ဒီနေ့သွားမယ့်အစီအစဉ်လေးကတော့ရှင်းပါတယ်။အပိုင်း1 NLP စိတ်ပိုင်းဆိုင်ရာကိရိယာအစုံလင်အကြောင်းအပိုင်း2 NLP ကိုအဓိပ္ပာယ်ဖော်ရှင်းခြင်းအပိုင်း3 4နဲ့5နီလန်း30ကနေစပြီးအကောင်းဆုံးနံပါတ်1နေရာကိုရောက်မဲ့ထိပ်ဆုံးနီလန်း3ခုအထိအစီအစဉ်တကျလေ့လာသွားကြမှာပါ။အပိုင်း1 NLP စိတ်ပိုင်းဆိုင်ရာကိရိယာများကဲအပိုင်း1 NLP စိတ်ပိုင်းဆိုင်ရာကိရိယာအစုံလင်ဆိုတာဘာလဲဆိုတာကနေစလိုက်ရအောင်။ဒီလိုပါရှင်ကျမတို့ခန္ဓာကိုယ်ကြန့်ခိုင်ခြင်းခွန်အားတွေခန္ဓာရည်တွေတိဆောက်ခြင်းရင်ကျင်းသွားဆော့ကြတယ်မလားအဲ့ဒီလိုပါပဲ NLP ဆိုတာကလည်းကျမတို့ရဲ့စိတ်ပိုင်းဆိုင်ရာလေ့ကျင့်ခန်းရုံတစ်ခုပါပဲမှန်မှန်ကန်ကန်လေ့ကျင့်ပေးမယ်ဆိုရင်ဆက်သွယ်ရေးစွမ်းရည်တွေခေါင်းဆောင်မှုပိုင်းတွေတိတိတတ်တာတက်လာပြီးဘဝရဲ့အပြောင်းလဲတွေကိုကြံ့ကြံ့ခံနိုင်မဲ့စွမ်းအားတွေရလာမှာအသေးချပါပဲအပိုင်း2 NLP အတိတ်ပဲဆက်ပြီးတော့အပိုင်း2 NLP ဆိုတဲ့စကားလုံးကိုအတိတ်ပဲဖော်ကြည့်ကြမယ်နီလန်း10ခုကိုမသွားခင်ဒီအခရာ3လုံးကဘာကိုဆိုလိုတာလဲဆိုတာအရင်ကြည့်ရအောင်သို့မဟုတ် neuro အာရုံကြောစနစ်ကိုပြောတာပါကျမတို့ပတ်ဝန်းကျင်ကနေအချက်လက်တွေကိုဘလောက်တိတိကျကျလက်ခံရယူနိုင်လဲဆိုတဲ့အပေါ်မူတည်ပြီးကျမတို့ရဲ့အုံနောက်ကနေသိစိတ်နဲ့ရောမသိစိတ်နဲ့ပါပိုကောင်းတဲ့ဆုံးဖြတ်ချက်တွေချမှတ်ပေးနိုင်တာပါသို့မဟုတ် linguistic ဘာသာစကားကိုသုံးလိုက်တဲ့စကားလုံးတွေစကားပြောတဲ့အမြန်နှုန်းအတန်တွေအတန်ထားနဲ့လေတန်လေးတွေကအစဆက်သွယ်ရေးမှာတကယ်ကိုကြီးမားတဲ့တက်ရောက်မှုရှိပါတယ်ဒီအချက်ကိုသတိပြုမိသွားရင်လူမှုဆက်ဆံပြောဆိုမှုတွေမှာအတော်လေးအသာစီးရသွားမှာဖြစ်ပါတယ်ပြီးသို့မဟုတ် programming ကျမတို့နေ့စဉ်လုပ်နေကြအလေးအကျင့်တွေကိုပြောတာပါရှင်းရှင်းပြောရရင်အကျိုးရှိတဲ့အလေးအကျင့်တွေကိုမွေးမြူပြီးအကျိုးမပြုတာတွေကိုဖယ်ရှားဖို့စိတ်ကိုပြန်လည်ရေးဆွဲတာပါပဲကဲဒါဆိုရင်အခြေခံသဘောတရားကိုသိပြီဆိုတော့ကျမတို့ရဲ့စိတ်လှုပ်ရှားစရာနီလန်း10ခုကိုအရှိန်အဟုန်နဲ့စလိုက်ကြရအောင်အပိုင်း3နီလန်း10မှာခွန်နီလန်း10ကနေ9အထိသွားမယ်နီလန်းနံပါတ်10 state interpretအခြေအနေကိုဖျက်တောက်ခြင်းစဉ်းစားကြည့်ပါပြဿနာတစ်ခုတက်နေချိန်မှာလုံးဝမထင်မှတ်ထားတဲ့အပြုအမူတစ်ခုကိုရုတ်တရက်လုပ်ပြလိုက်ရင်တစ်ဖက်လူရဲ့ဒေါသကချက်ချင်းရပ်တန့်သွားတတ်ပါတယ်။မိဘတွေခေါင်းဆောင်တွေအတွက်ပြိပခတွေကိုဖျက်တောက်ဖို့အရန်သုံးလို့ကောင်းတဲ့လက်နက်တစ်ခုပါလက်တွေ့ဥပမာစက်တင်ငန်းထဲမှာចောင်းသားတွေစုညံပြီးအာယုံလွင့်နေချိန်ဒါမှမဟုတ်လူနှစ်ယောက်စကားများရန်ဖြစ်နေချိန်မှာရုတ်တရက်အတန်ကျကျနဲ့လက်ခုပ်3ချက်ဇက်တိုက်တီးလိုက်တာမျိုးပါစုညံနေတဲ့ဒေါသထွက်နေတဲ့အခြေအနေချက်ချင်းရပ်တန့်သွားပြီးတစ်စီကိုအာယုံရောက်လာပါလိမ့်မယ်နီလန်းနံပါတ်ကို spinning feelings ခံစားချက်များကိုလဲပတ်စေခြင်းလူတွေရဲ့ခံစားချက်တွေကငြိမ်နေတာမဟုတ်ပဲခန္ဓာကိုယ်ထဲမှာတကယ်ကိုရွေလျားလဲပတ်နေတယ်ဆိုတာအံ့ဩစရာပါပဲအဲ့ဒီလဲပတ်နေတဲ့ဥတီချက်ကိုပြောင်းပြန်လှည့်ပေးလိုက်ရုံနဲ့တင်ကြောက်ရွံ့ပူပန်မှုတွေကိုရပ်တန့်သွားစေနိုင်တယ်လို့ပျော်ရွှင်မှုကိုလည်းအစာပေါင်းများစွာတိုးလာစေနိုင်ပါတယ်လက်တွေဥပမာဇလန်တပုတ်ဖန်တီးရေးသားနေရင် idea မထွက်လို့ခေါင်းထဲမှာရှုပ်ထွေးပြီးလေးလံနေတဲ့ခံစားချက်ဖြစ်လာရင်အဲ့ဒီလေးလံမှုကြီးကရင်ဘတ်ထဲမှာနိုင်လက်တံအတိုင်းလည်နေတယ်လို့မြင်အောင်ကြည့်ပါပြီးရင်စိတ်ထဲကနေအဲ့ဒီအရာကြီးကိုပြောင်းပြန်နိုင်လက်တံပြောင်းပြန်အတင်းလှည့်ထုတ်ပစ်လိုက်ပါစိတ်ပေါ်ပါသွားတာကိုခံစားရပါလိမ့်မယ်နီလန်နံပါတ်8 collapsing anchorsဆိုပါစို့သတိနာထောင်ရင်ကြောက်နေတဲ့ခံစားချက်မျိုးရှိရပေါ့အဲ့ဒီကြောက်ရွံ့မှုနဲ့အုံနောက်ကမှတ်သားထားတဲ့ရီမောပျော်ရွှင်ရတဲ့ခံစားချက်နှစ်ခုကိုတပြိုင်နက်တည်းခံစားရအောင်အုံနောက်ကိုဖန်တီးပေးလိုက်ရင်ရီမောခြင်းကကြောက်ရွံ့မှုကိုလုံးဝဖုံးလွှမ်းသွားပါတယ်ရခင်ကကြောက်စရာကောင်းတဲ့အခြေအနေကအခုတော့ရည်စရာကြီးဖြစ်သွားပြီလေလက်တွေ့ဥပမာစာမှုပွဲခန်းထဲဝင်ဖို့ကြောက်နေတဲ့စိတ်ဝင်လာတာနဲ့တပြိုင်နက်တည်းမှာပဲကိုချစ်ရတဲ့သူဒါမှမဟုတ်ခင်မင်ရတဲ့သူတယောက်နဲ့အပျော်ဆုံးရင်မောခဲ့ရတဲ့အချိန်ကိုပြင်းပြင်းထန်ထန်တွေးလိုက်ပါကြောက်စိတ်ကိုပျော်ရွှင်မှုနဲ့ချက်ချင်းဖုံးလွှမ်းပစ်လိုက်တာပါနီလန်နံပါတ်9 sub modality change pattern ဒါကတော့ Switzerland စစ်တပ်သုံးထားလို့ပဲဗတ်စုံသုံးလို့ရတဲ့ကိရိယာလေးပါစိတ်ထဲမှာမြင်အောင်နေတဲ့ပုံရိပ်တွေရဲ့အရွယ်အစားအယောင်အသွေးတွေကိုပြောင်းလဲလိုက်ရုံနဲ့ကိုယ့်ရဲ့ယုံကြည်မှုကိုမြင့်တင်နိုင်တယ်လို့စိတ်ဖိစီးမှုတွေကိုလည်းသိငယ်သွားအောင်ခြုံပစ်လိုက်နိုင်ပါတယ်လက်တွေ့ဥပမာကိုစိတ်နှောက်ယှက်ပေးနေတဲ့ပြဿနာတစ်ခုတို့ကြောက်စရာကောင်းတဲ့ပုံရိပ်တစ်ခုကိုစိတ်ထဲမှာပုံဖော်ကြည့်ပါအဲ့ဒီပုံကိုအယောင်ဖြော့ဖြော့အဖြူအမဲပြောင်းလိုက်ပါပြီးတော့တဖြည်းဖြည်းသိငယ်သွားပြီးအဝေးကိုလွင့်ထွက်သွားတယ်လို့မြင်အောင်လိုက်ပါပြဿနာကိုကြီးကြီးမားမားခံစားနေရတာရောကျသွားပါလိမ့်မယ်အပိုင်းလေးနှဆိုင်သောပြောင်းလဲမှုနီလန်း6မှလေးအပိုင်းလေးနှဆိုင်တဲ့ပြောင်းလဲမှုတွေစီခေါ်ဆောင်သွားမဲ့နီလန်း6ကနေလေးကိုဆက်ကြည့်ရအောင်နီလန်း6 pressure patternတခါတလေမကောင်းတဲ့အလေးချင်းတစ်ခုကိုဖျောက်ဖို့အရန်ခက်နေတတ်တယ်မလားဒီနီလန်းကအဲ့ဒီအမှုချင်းကိုစိတ်ကနေလုံးဝကိုယွန်ရှာသွားတဲ့အထိအစွန်းရောက်အောင်တွန်းပို့ပစ်လိုက်တာပါဒါဆိုရင်အုံနောက်ကလုံးဝကိုဤသွားပြီးအဲ့ဒီအချင်းစိုးကိုပြန်လုပ်ဖို့ဘယ်တော့မှလက်ခံတော့မှာမဟုတ်ပါဘူး
လက်တွေ့ဥပမာညဘက်ဖုန်းကြာကြီးသုံးတဲ့အကျင့်ဆိုးကိုဖျောက်ချင်ရင်မျက်လုံးတွေအရန်ကျိန်းဆက်ခေါင်းတွေအရန်ကိုက်ပြီးအော့အန်ကျင်လာတဲ့အထိအစမတန်ဖုန်းသုံးနေရတယ်လို့စိတ်ထဲမှာအစွန်းရောက်မြင်အောင်ကြည့်ပါ။အုံနောက်ကအဲ့ဒီလောက်ရက်ကိုယွန်းရှာသွားပါလိမ့်မယ်။နီလန်နံပါတ်5Timelines အချိန်မြင့်များနာမည်ကြီး NLP ပညာရှင် Richard Bandler ရဲ့စကားလေးတစ်ခွန်းရှိတယ်။ပျော်ရွှင်စရာကောင်းတဲ့ကလေးဘဝကိုပိုင်ဆိုင်ဖို့ဘယ်တော့မှနောက်မကျပါဘူးတဲ့။တကယ်လို့ကျမတို့ရဲ့အတိတ်ကနာကျင်စရာမှတ်ဉာဏ်တွေရှိရင်စိတ်ကူးနဲ့ပြန်သွားပြီးအသစ်တစ်ဖန်ပြုပြင်ပြောင်းလဲမှုလေးတွေမျိုးစေ့ချပေးနိုင်ပါတယ်။စိတ်ခံစားမှုဒဏ်ရာတွေကိုကုစားဖို့တကယ်ကိုအစွမ်းထက်တဲ့နည်းလမ်းပါ။လက်တွေ့ဥပမာအတိတ်ကအမားတစ်ခုခုလုံးပြီးလို့နှောင်တရနေရင်စိတ်ကူးထဲမှာအဲ့ဒီအချိန်ကိုပြန်သွားပါအခုကိုသိနေတဲ့အသိပညာရင့်ကျက်မှုတွေနဲ့အဲ့ဒီအချိန်ကကိုပြန်လည်အားပေးစကားပြောပေးလိုက်ပါစိတ်တန်ရာကိုကုစားနိုင်ပါတယ်နီလန်နံပါတ်4 My Reading Pattern ဒီနီလန်ကဒါကိုသင်ဘယ်လိုသိတယ်လဲဆိုတဲ့မေးခွန်းလေးတစ်ခုတည်းနဲ့တရုပ်ဖော်နိုင်ပါတယ်ပြဿနာတစ်ခုကိုဖြေရှင်းတဲ့အခါတစ်ဖက်လူကိုဒီလိုမေးလိုက်ခြင်းအဖြစ်သူတို့ရဲ့စိတ်ထဲမှာကဘာကြီးကိုဘယ်လိုရှုမြင်ထားတယ်လဲဆိုတဲ့မြေပုံကြီးပေါ်လာစေပါတယ်ဒီရိုးရှင်းတဲ့မေးခွန်းလေးကအခြေအနေတစ်ခုလုံးကိုပြောင်းလဲပြစ်နိုင်စွမ်းရှိပါတယ်လက်တွေဥပမာဝယ်သူတယောက်ကဒါမှမဟုတ်လုပ်ငန်းလုပ်ဖို့ကိုင်းဘက်ကဒီစီစဉ်တော့အလုပ်ဖြစ်မှာမဟုတ်ဘူးလို့ပြောလိုက်ရင်စိတ်ဆိုးမဲ့အစားဒါကိုဘယ်လိုအကြောင်းပြချက်နဲ့သိတာလဲလို့မေးလိုက်ပါသူတို့ရဲ့စိုးရိမ်မှုအစစ်မှန်ကိုချက်ချင်းသိရပြီးဖြေရှင်းရလွယ်ကူသွားပါလိမ့်မယ်အပိုင်း9ထိတ်ဆုံးနီလန်3ခုကဲပွဲချမ်းလာပြီနော်အစွမ်းထက်ဆုံးနဲ့အကောင်းဆုံးထိတ်ဆုံးနီလန်3ခုကိုရောက်လာပါပြီနီလန်နံပါတ်3 The Switchအစင်3နေရာမှာရက်တည်နေတာကတော့ The Switch ပါမြန်မာလိုဆိုရင်တော့အရှုခနဲ့ချက်ချင်းပြောင်းလဲပစ်တဲ့ပုံစံမျိုးပေါ့ဒါဟာလိုအပ်တဲ့အချိန်မှာအုံနောက်ကိုအလိုလျောက်ညွှန်ကြားချက်ပေးနိုင်တဲ့တကယ်မဟာနီလန်ကြီးတစ်ခုပါဥပမာမနက်နှိုးဆက်မိတာနဲ့ဖုန်းကိုပိတ်ပြီးပြန်အိတ်တက်တဲ့အကျင့်ဆိုးရှိတယ်ဆိုပါစို့ The Switch ကိုသုံးလိုက်ရင်နှိုးဆက်တန်ကြားတာနဲ့အိယာကနေခုန်ထပြီးလေ့ကျင့်ခန်းလုပ်ဖို့အုံနောက်ကိုအလိုလျောက်ခိုင်းစေနေပေးလိုက်တာပါပဲကိုယ့်ဘက်ကနေသိစိမ့်နဲ့အားထုတ်နေစရာတော့မလိုပဲအကျိုးမရှိတဲ့အလေးအကျင့်ကနေအလွန်အကျိုးရှိတဲ့လှုပ်ဆောင်ချက်စီကိုချက်ချင်းပြောင်းလဲပေးသွားတာပါနီလန်နံပါတ်1 Reframing Pattern ပြန်လည်ပုံဖော်ခြင်းအဆင့်2ကိုရောက်လာပါပြီဒါကတော့ Reframing Pattern လို့ခေါ်တဲ့ပြန်လည်ပုံဖော်ခြင်းနီလန်ပါဒီနီလန်ကပြဿနာတစ်ခုရဲ့အတိတ်ပဲကို၎င်းရဲ့နောက်ခံအခြေအနေကိုပြောင်းလဲလိုက်ရုံနဲ့အလုံးစုံပြောင်းလဲသွားစေနိုင်တာပါလက်တွေ့လုပ်ငန်းခွင်ဥပမာအနေနဲ့ပြောရရင်ကိုကလာစာတိုးတောင်းခြင်းပေမဲ့တထေးကဘတ်ဂျက်မရှိဘူးဆိုပြီးညင်လာနိုင်တယ်လေအဲ့ဒီခါကျွမ်းကျင်တဲ့သူတယောက်ကအစီအစဉ်မစခင်ကတည်းကဒါဟာစွမ်းဆောင်ရည်အတိမတ်ပြုမှုဆိုပြီးကြိုတင်ပေါင်းခတ်ထားမယ်တထေးကညင်လာရင်တော့တခြားဖြစ်နိုင်ခြေရှိတဲ့ဥပမာတွေကိုထောက်ပြပြီးပေါင်းချဲလိုက်မယ်ဒါကို outframe လုပ်တယ်လို့ခေါ်ပါတယ်ဒီလိုလုပ်ခြင်းအပြင်ကိုလိုချင်တဲ့ရလဒ်ကိုအသာလေးရယူနိုင်ပါတယ်နီလန်နံပါတ်1intentional self anchoring ရည်ရွယ်ချက်ရှိမိမိကိုယ်ကိုကြောက်ချခြင်းကဲရင်ခုန်စရာအကောင်းဆုံးပါပဲကျမတို့အားလုံးစောင့်မျှော်နေတဲ့အဆင့်တနေရာကိုရောက်ရှိလာပါပြီ NLP နီလန်တွေထဲမှာအကောင်းဆုံးအစွမ်းအထက်ဆုံးနီလန်ကတော့ intentional self anchoring ပဲဖြစ်ပါတယ်ဒီ self anchoring ကိုဘာလို့နံပါတ်1နေရာမှာထားရတယ်လဲဆိုရင်ရလဒ်တွေကိုလျှက်တစ်ပြက်ချက်ချင်းရရှိနိုင်လို့ပါပဲစိတ်နဲ့ခန္ဓာကိုယ်ချိတ်ဆက်မှုကိုအချိန်တိုအတွင်းမှာအလွယ်တကူပြန်လည်လေ့ကျင့်ပေးနိုင်တဲ့အကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်ကိုသာမကအခြားသူတွေရဲ့ကြောက်စူးတွေကိုရယူပြီးဩဇာလွှမ်းမိုးဖို့အထိပါအသုံးပြုနိုင်နေဆိုတော့တကယ်ကိုမိုက်ပါတယ်ဥပမာကိုယ့်ရဲ့ညာဘက်လက်နဲ့ဘယ်ဘက်လက်ဝါးကိုရိုက်လိုက်တိုင်းခန္ဓာကိုယ်တစ်ခုလုံးယုံကြည်မှုတွေအပြည့်ဝင်လာအောင်အုံနောက်ကိုညွှန်ကြားချက်ပေးထားလို့ရပါတယ်ဒီလောက်ရက်ကိုအချိန်ချင်းအခါခါထပ်တလဲလဲလုပ်ပေးမယ်ဆိုရင်နောက်ပိုင်းမှာကိုယုံကြည်မှုလိုအပ်တဲ့အချိန်တိုင်းလက်ခုပ်လိုက်ရုံနဲ့အာယုံကြောစနစ်ကနေယုံကြည်မှုဆိုတဲ့ခံစားချက်ကိုအလိုလျောက်ပေးစွမ်းလာမှာပါတကယ်ကိုအံ့ဩစရာပါပဲကဲအခုဆိုရင်ထူးခြားပြောင်မြောက်တဲ့ NLP နီလန်10ခုကိုလေ့လာခဲ့ပြီးပါပြီမိတ်ဆွေတို့အနေနဲ့ဒီနီလန်10ခုတွေကဘယ်နီလန်ကိုကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိရိယာဖြစ်ဒီနေ့ပဲစတင်အသုံးပြုမလဲဆိုတာစဉ်းစားကြည့်ပါဦးတစ်ခုခုကိုရွေးပြီးလက်တွေ့အသုံးချကြည့်ဖို့တိုက်တွန်းချင်ပါတယ်စိတ်ပညာရဲ့စွမ်းအားတွေကိုဆက်ပြီးရှာဖွေခြင်းစိတ်တွေဖြစ်လာလိမ့်မယ်လို့အပြည့်အဝယုံကြည်ပါတယ်ဒီနေ့ရဲ့ရှင်းလင်းတင်ပြချက်ကိုအဆုံးထိလိုက်ပါလေ့လာပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်စိတ်ဝင်စားစရာတွေနဲ့ပြန်ဆုံကြပါမယ်